မင်္ဂလာပါမျိုးတို့ကျွန်တော်တို့ကျေးဇူးကြီးမားလာတော့ဖရာတရားတန်ခါမိပါဆရာသမားအနန္တောအနန္တာ၅ပါးခေမွန်းကြီး၁၀ပါးအာရှေကိုပူဇော်ဖွင့်မြောက်မန်ရှောက်ခတော့ပါခတော့ပါဤနိုင်ငံတော်ကိုအုပ်ချုပ်နိုင်ငံတော်ကိုအဖက်ဖက်ကကာကွယ်ပေးနေကြကုန်သောနိုင်ငံတော်အုပ်ချုပ်နေတဲ့နိုင်ငံတော်ခေါင်းဆောင်တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လိုင်းနဲ့အတူမူရရာလမ်းအများကိုလည်းရှိခိုးပူဇော်ဖွင့်မြောက်မန်ရှောက်ခတော့ပါတယ်မြန်မာနိုင်ငံကိုကောင်းကျိုးပြုပြည်ဝင်ရောပြည်ပါရောကောင်းကျိုးပြုပြောအကောင်းမြင်စိတ်အကောင်းမြင်စိတ်နဲ့အကောင်းဆုံးကြိုးစားပြောဆိုလုပ်ကိုင်နေကြတော့အကောင်းမြင်အဖေမေကိုမအများကိုလည်းရှိခိုးပူဇော်ဖွင့်မြောက်မန်ရှောက်ခတော့ပါတယ်အမျိုးအားလုံးကျမ်းမာချမ်းသာပါစေကျန်စီလုံးသမျှအောင်မြင်ပါစေလို့ဆုတောင်းမေတ္တာပေးပါတယ်ကျွန်တော်ရဲ့ live ခေါင်းစဉ်လေးကတော့လောကကိုဓမ္မဖြစ်ကယ်ကြမည်ကျွန်တော် live ခေါင်းစဉ်လေးကျွန်တော်ထပ်ပေးမယ်ပေါ့နော်ကျွန်တော်ဆိုတာခေါင်းစဉ်မှာ live ခေါင်းစဉ်မှာကျွန်တော်ရေးလိုက်ချင်ပါမင်္ဂလာပါမင်္ဂလာပါပို့လေးလည်း share ပေးကြအောင်ဟုတ်လားဒီ live ကိုလွှင့်သွားရင်အမြင်တူသူရောမတူသူရောသွားပို့လို့ရပါတယ်ဘောနော်အမြင်တူသူရောမတူသူရောဒီ live ကိုလေပို့ခြင်းရင် copy link ယူပြီးတော့ပို့ပေးကြဖို့လေတောင်းဆိုရဲနောက်တစ်ခုကဒီ live ကိုကြည့်နေတော့အမျိုးအလုံးလဲပေါ့နော်ကြိုက်နေတတ်ကြသောအမျိုးအလုံးလဲ share ပေးဖို့ပေါ့နော် share ပေးလို့က share ပေးနိုင်ပါတယ်များများ share ပေးပေါ့နော်အဲ့တော့ကျွန်တော် live ခေါင်းစဉ်ကတော့လောကကိုဓမ္မဖြစ်ကယ်ကြမည်အဲ့တော့လောကကိုဓမ္မဖြစ်ကယ်ကြမည်ဓမ္မဖြစ်လောကကိုကယ်ကြမည်ပေါ့နော်အဲ့တော့ဓမ္မဆိုတာကတော့မဖောက်ပြန်ဘူးဓမ္မဖြစ်လောကကိုကယ်ကြမည်အဲ့မဖောက်ပြန်ဓမ္မဆိုတာဘယ်တော့မှမဖောက်ပြန်ဘူးလူမှာအမှန်တရားရှိရဲ့ပေါ့နော်တစ်ဖက်ကလူတွေပြောနေတယ်ငါတို့လှုပ်သမျှကအမှန်တရားပါအဲ့ဟိုဒါဓမ္မနဲ့အာဓမ္မဆိုတာကဒီလိုတိုင်းတာတာအဲ့တော့ကျွန်တော်ကဒီတိုင်းတာမှုမပြောခင်မှာကျွန်တော်ပြောသွားမှာကတကယ်ပေါ့နော်တိုင်းပြူပြည်ပြူပြည်ပြူသွားတယ်တိလဝမင်းအကြောင်းကိုလည်းကျွန်တော်ဆွေးနွေးတော့မှာမဆွေးနွေးခင်မှာအဲ့ဒီတိလဝမင်းအကြောင်းမပြောခင်မှာအခုကျွန်တော်ဒီဓမ္မနဲ့အာဓမ္မကိုလို့ပြောတဲ့လူတွေပေါ့နော်တချို့ကမတူတဲ့သူတွေကလည်းယူသုံးနေကြတယ်ပေါ့နော်တူတဲ့လူတွေကလည်းသုံးနေကြတယ်ကျွန်တော်လည်းချိန်တန်တော့ကအဲ့ဒီဂျမ်ဖက်လန်းစင်ရောက်ခဲ့တော့ကလည်းဓမ္မဆိုတော့ကြီးကသူတို့ပြောတဲ့ဟောစာဓမ္မလို့ပဲထင်နေတာတကယ်တော့လွဲသွားတာပေါ့နော်ဓမ္မနဲ့အာဓမ္မဆိုတော့ဒီလိုတိုင်းတာလေကြောင့်လူတူတယောက်ကဲတော့ဓမ္မနဲ့အာဓမ္မဆိုတာကအဖေမေကိုမဘလူပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ပြောနေတာအဖေမေကိုမလိုက်ကလေးလည်းပုံလေးလည်း share ပေးကြမလားတော့ဟိုဒါ share ပေးဖို့တောင်းဆိုတယ်နောက်တစ်ခုကအစားအဆုံးလေးဟိုပေါ့နော်အခုလိုမျိုးပြောဆိုဆွေးနွေးရတာကိုလည်းနားထောင်ပေးဖို့တောင်းဆိုတယ်ပေါ့နော်ဒီလိုဓမ္မဆိုတာဓမ္မရဲ့ဘက်တော်သားဓမ္မရှိတယ်ဆိုတဲ့အရာကအမှန်တရားတွေရှိတယ်ဆိုတာကအချိန်ပြောတဲ့စကားရဲ့စကားမှာခုမိနစ်ခုအချိန်ခုနာရီပြောတဲ့စကားပြီးတော့ရင်နောက်မိနစ်နောက်နာရီနောက်စက္ကန့်လေးစက္ကန့်လေးတွေအစတာပါစက္ကန့်မိနစ်နောက်နာရီတွေမှာမင်္ဂလာပါမင်္ဂလာအပိုးရှဲပေးဦးနော်နောက်မိနစ်နောက်စက္ကန့်နောက်စက္ကန့်နောက်မိနစ်နောက်နာရီနောက်အချိန်တွေမှာနေ့ရက်တိုင်းနေ့ရက်တိုင်းမှာနေ့တူဝဓမ္မဆိုတဲ့အရာကကိုတူဦးကနေစတာကိုတူဦးကနေကိုတူတယောက်ကနေအမှန်တိုင်းပေါ့နော်တစ်စင်ချင်းရက်သွားတာကိုဒါဓမ္မရက်တည်တယ်ဓမ္မကြင့်ကြံတယ်လို့ခေါ်တယ်ဆိုလိုရင်းဟာအိုးမိသူကတော့အဘလိုမိသူကတော့ဘွားအမိသူကတော့ဘလိုအသူကတော့ဘလိုငါကဘလိုဆိုတော့ပြောတဲ့အရာဒီပြောနေတဲ့အချိန်ပြုနေတဲ့အချိန်ဒီဥမာကဖောက်ပြန်သွားတာပဲဓမ္မဆိုတဲ့ဥစ္စာလမ်းကနေဖောက်ပြန်သွားတာအဲ့ဒါဓမ္မရှိတယ်လို့မကော်ဘူးကျွန်တော်တို့ကဓမ္မဆိုတဲ့အရာဖြည့်ခြင်းမှုအသိဉာဏ်တွေဖြည့်ခြင်းမှုအကြီးဉာဏ်အသိဉာဏ်တွေပြည့်ပြည့်စုံစုံရှိဖို့အတွက်ကနေ့တူကဖြည့်ခြင်းရတာ
အဲ့ဒီဖြည့်ကျင်ရတဲ့ဒီဓမ္မဆိုတဲ့တရားကြတော့ကျွန်တော်တို့ကဒီလောကပေါ့နော်လောကဆိုတာတော့လောက၃ပါးရှိတယ်သင်္ခါရလောကတက္ကတတ္တရတက္ကသင်္ခါရလောကတတ္တရလောကဩဃာရလောကလောက၃ပါးပေါ့နော်အဲ့ဒီလောက၃ပါးကနေလွမြောက်ပြီးတော့ကျွန်တော်လောကုတ္တရာနေကိုဒါလွမြောက်သွားတာပေါ့အဲ့လိုလွမြောက်သွားဖို့ဒါတခြင်းချင်းတခြင်းချင်းကြင့်ကြံသွားရတယ်ပါရမီတွေပေါ့နော်အဲ့တော့ကျွန်တော်လိုက်ကတိလဝမင်းကြီးကြောင့်ပြောမယ်တိလဝမင်းကြီးကြောင့်ကျွန်တော်ကစ조사ပြီးတော့ကျွန်တော်လေးလာလိုက်စားဒါနဲ့ကျွန်တော်စ조사ပြီးတော့ပြောမယ်ပေါ့နော်အဲကျွန်တော်ပတ်ဝန်းကျင်မှာတော့တချင်းလေးတွေဖွင့်နေတယ်ဗျာကောင်းနေတာသူတို့ဟောဈေးရောက်နေတချင်းလေးတွေဖွင့်နေအဲ့တော့ကျွန်တော်တို့ကတေချာပြောမှာအဲ့တော့ like ကောင်းစဉ်ကိုလည်းတေချာပေးထားပါတယ်ဓမ္မဖြစ်လောကကိုကယ်ကြပြီဟုတ်ပြီကျွန်တော်တို့ဓမ္မဖြစ်လောကကိုကယ်ကြပြီကယ်မီလို့ရင်ကျွန်တော်တို့ဦးတယောက်တည်းသက်ဆိုင်တာလားကယ်ကြပြီလို့ရေးတဲ့အတွေ့အားလုံးနဲ့သက်ဆိုင်တာအားလုံးနဲ့သက်ဆိုင်တာအဲ့တော့ကျွန်တော်ဒီမှာဟောတာပေါ့နော်ခုနကတီလဝမင်းကြီးအကြောင်းပြောမှာပေါ့မပြောခင်တည်းကကျွန်တော်တို့ပြုပြောနှုတ်ကတော့ကျွန်တော်တို့ပေါ့နော်ခံစားချက်တွေနဲ့ပြောနေကြတယ်ခံစားချက်တွေနဲ့ကျွန်တော်တို့နိုင်ငံတော်အစိုးရအတမတ်တော်ကိုဝန်းရံနေကြတယ်ဒါပေမဲ့ကိုပြောလိုက်တဲ့စကားလုံးတစ်လုံးချင်းမှာနောက်ဆုံးပြောနေတဲ့တော်တော်များများကဘာဖြစ်သွားတာလဲဆိုသူတို့ကကူညီရမရောဘူးတမတော်သွားနေတဲ့အရာတမတော်နိုင်ငံတော်ပေါ့နော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့အတူဒီတမတော်ရဲ့ institution ကိုမိမိကိုယ်တိုင်ဖြည့်ဆည်းရရောက်နေစကလုံးတစ်လုံးချင်းကိုတေချာနာတော်ခေါင်းစဉ်ကိုဒီမှာပေါ့နော်စာဝင်ရေးတဲ့လူတွေကိုကိုကိုညံနေတာမပေါ်လွင်စင်နဲ့ဗျာသိလားခေါင်းစဉ်အမိကလောကကိုဓမ္မနဲ့ကယ်မီအမှဓမ္မကြကြဓမ္မထိတန်ကြကြစကလုံးတစ်လုံးချင်းနဲ့ပြုပြောနေထိုင်သွားရမယ့်အရာလူရက်တွေကိုတစ်လုံးချင်းပြောနေပါတယ်ကိုကိုကိုနားလည်အောင်ပဲလို့ကိုကိုကိုပဲနားလည်အောင်လို့ကိုကိုကိုမသိတာလူမသိစင်းနဲ့ဒါကကျွန်တော်ကခံစားချက်ရှိလို့မဟုတ်ဘူးကြိုက်တာရေးကျွန်တော်မန်းပြန်ချင်းမှပြန်ပါတစ်လုံးချင်းပြောရတဲ့အရာကိုယူနိုင်ယူမယူနိုင်ထွက်သွားအဲဒါပဲပေါ့နော်ဒါအဖေမေကိုမအတွေပေါ့နော်ဒါတလုံးချင်းပေါ့နော်နားထောင်ခြင်းနဲ့အဖေမေကိုများများတလုံးချင်းတေချာနားထောင်ပြီးတော့ဒီ like ကိုလည်း share ပေးဦးလောကကိုဓမ္မဖြစ်ကယ်ကြမယ်အဲ့တော့ကျွန်တော်တီလဝမင်းကြီးကြောင့်လည်းပြောမယ်လို့ပြောပြီးသားကျွန်တော်တို့ဒီမှာနိုင်ငံတော်အစိုးရဒီမှာတလုံးချင်းလာနေတာတတ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းနဲ့အတူတတ်မတော်ရဲ့ institution ကိုချစ်ကြပါတယ်ကြိုက်ကြပါတယ်ဝန်းရံကြပါတယ်အမျိုးဘာသာသာသနာကိုချစ်ကြပါတယ်ကြိုက်ကြပါတယ်ဝန်းရံကြပါတယ်ဆိုတော့လူတော်တော်များများကဘာဖြစ်နေတာလဲဆိုတော့သူတို့ကခံစားချက်တွေပေါက်ကွဲနေတယ်ဟိုကိုကိုတိုင်းဓမ္မတရားတွေပြက်ပြားနေတယ်တချို့ဆိုရင်ဗျာတချို့ဆိုရင်နာမည်မပြောတော့ဘူးအားလုံးသိကြမှာပါတချို့ဆိုရင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုတော်မှနာမည်နဲ့တက်ဖျားလို့လုံမလားတရားလို့လုံနေမလားဆိုပိုကြီးတွေတင်းပြီးတော့စော်ကားလိုက်တာတွေတောင်ရှိတယ်။အားကြောင့်မလို့ကျွန်တော်ကတီလဝမင်းကြီးအကြောင်းကိုထည့်ပြောသွားပေးမယ်။ထည့်ပြောသွားပေးမယ်။အမအမိတ်နာခံမှုတိုင်းသူပြည်သားတွေနာခံမှုအမှုတန်းအရာတွေနဲ့နာခံမှုဒီဘိုးကြီးတထောင်စစ်တီတထောင်နာခံမှုအားအားဒီမှာအကုန်ပါသွားလိမ့်မယ်။ like ကိုတာတေချာလေးအစားဆုံးလေးနားထောင်ပေးပါနော်။အဖေမေကိုမတို့ share လဲ share ပေးကြအောင်။ကဲပြောမယ်ဗျာ။အဲ့ဒါမပြောခင်မှာခုနကလိုမျိုးကိုကလှုပ်နေတာအပြူသဘောမဖြစ်ဘဲနဲ့ခုနကလူကြီးရှုသူများတာပေါ့အခွင့်ကောင်းယူတယ်တစ်တစ်ချက်နော်တစ်ကြီးရှုသူများတာပေါ့အခွင့်ကောင်းယူရဲ့နှစ်တစ်ချက်ဘာပြောမလဲဆိုတော့ follower များခြင်းနည်းခြင်းပေါ့အခွင့်ကောင်းယူတယ်နှစ်တစ်ချက်ဒါတွေကတိုင်းပြည်ဖြတ်နေတာလုံးဝတိုင်းပြည်ဖြတ်ရနေတာဘော်မလို့သူစိတ်ရင်းတဲ့ကလူတော်တော်များများစိတ်ရင်းနေမဟုတ်ပေမဲ့ကိုယ့်ရဲ့လှုပ်ရက်ကြောင့်ဒါဖြစ်နေတာပါအဲ့ဒါဒီလိုက်မှာကျွန်တော်ပုတ်ခတ်ပြောနေတာမဟုတ်ဘူးအပြူပြောတဲ့အတွက်ကျွန်တော်လဲအပုံစံမျိုးဖြစ်လို့မရပါဘူးတချို့ကျွန်တော်ကိုကျွန်တော်ပြောတဲ့စကားတလုံးချင်းတိုင်းကျွန်တော်တော့အဲ့ကိုကြီးကိုနိုင်ညီလေးတင်ပေးမယ်လားညီလေးတင်ပေးမယ်ကျွန်တော်စည်ရင်တိုင်းကျွန်တော်တေချာပြောနေတယ်ပေါ့နော်နောက်တစ်ချက်ညီလေးကအစားတေချာပြောပြီးတော့ဟောနေလို့နောက်တစ်ချက်ကကျွန်တော်ပြောမှာ
ဒီပြုပြောနေတဲ့အရာတွေမှာကအတ္တတွေထူနေတယ်မာမာရတွေထူနေတယ်မာနဆိုတဲ့တကုံတွေလွှင့်နေတယ်အတ္တဆိုတဲ့တကုံတွေလွှင့်နေတယ်လူဆိုတာကအတ္တတွေရှိကြတာမှန်တယ်ဒါပေမဲ့အတ္တရှိတင်တာ ਨੇ ပုံလွင်နေတယ်နောက်ဆုံးကအတ္တသည်အမားလမ်းပဲအမားလမ်းကိုပဲရောက်တာပေါ့နော်အဲ့တော့လောကကိုဓမ္မနဲ့ကယ်ကြမိလိုက်မှာအဲ့တော့ကိုပြုပြောနေတဲ့အရာတွေကလွယ်လွယ်လေးလွယ်လွယ်လေးတွေးတယ်လွယ်လွယ်လေးဆုံးဖြတ်တယ်လွယ်လွယ်လေးပြူပြောကြတယ်အဲ့ဒါမျိုးတွေပေါ့နော်အဲ့ဒါမျိုးတွေများများတွေ့နေရတယ်အဲ့တော့လူတူချင်းတယောက်ချင်းတိုင်းကလောကကိုဓမ္မနဲ့ကယ်ကြဖို့ဒီလောကကြီးဆိုတာလောကဆိုတာလူပုံနတ်ပုံဂျမဘုံတိရိစ္ဆာန်ပုံအဲ့ဒါကိုလောကလို့ခေါ်တယ်ဟုတ်ပြီဗျာနော်အဲ့တော့ပြူရမကြဘဲနဲ့နှစ်ရကြနေတယ်အဲ့ဒါတွေကိုအချင်းချင်းခါခါတတိပေးပြီးတော့တရားပြောနေတာပေါ့နော်ဘောနော်အရာဒီတီငါတလူသူတမင်းဥဟာနေဥဟာထောင်းပဲ့ရနေပဲ့ရထောင်းနောက်ဆုံးပြောမယ်ဆိုရင်ကိုသမိုင်းကိုတတ်ရနိုင်တို့တော့ဆိုဟိုပြောမယ်ဆိုရင်ကိုသမိုင်းကိုတတ်ပလိုက်တာ ਨੇ အတူတူပဲဘာလို့လဲဆိုတော့ဒီအချိန်မှာတော့ဟိုတာတဲ့အချိန်မှာကျတော့ပြောမယ်ဆိုရင်တော့အဘပေါ့ဗျာတာတဲ့အချိန်မှာတော့အဘအဲနည်းနည်းလေးထိကြိုက်လာတဲ့အကြတော့ငါတို့ကအောက်ခြေတိုင်းသူပြည်သားတွေပြည်သူတွေဆိုတဲ့စကလုံးနဲ့အဘကိုအဘဆိုပြီးတော့နောက်ဆုံးကြတော့ဟိုပေါ့နော်ရှုံရှားတယ်မိမိကိုယ်တိုင်ရှုံရှားတယ်ကဲ့ရဲ့တယ်ဝေဖန်တယ်ပြစ်တင်တယ်ပြူသဘောပြူပြောသွားတဲ့အရာတွေကပြဿနာမရှိဘင်းနဲ့ရှုံရှားတယ်ဝေဖန်တယ်ပြစ်တင်တယ်ရှုံရှားဝေဖန်ပြူသဘောဝေဖန်တာပြဿနာမရှိဘင်းနဲ့ရှုံရှားပြစ်တင်ကြီးကြတော့နောက်ဆုံးကိုမဆန်းသင့်နိုင်တော့ဘူးကိုဟောတာပေါ့နော်ဘေးလေပဲလဲဆိုတာကိုမတွေးနိုင်တော့တဲ့အနေအထားမျိုးလေးဒီဟိုဖြစ်နေကြလို့ကျွန်တော်ကဒီ live ကိုတရားလွှင့်ပေးခြင်းဖြစ်တယ်အဲ့တော့ကျွန်တော်ရောက်ပြီပေါ့နော်အားလုံးမျိုးနေမဖြစ်ကြနဲ့အဲ့တော့ကျွန်တော်ပြောပါတီလဝမင်းကြီးတဲ့တခါတုန်းကတကယ်အဖြစ်ပြပြောနော်တခါတုန်းကတရားစကလုံးတစ်လုံးချင်းကိုတရားနားတော်ပေးပါဗေမေအကိုမတို့ share လေး share ပေးပါတော့တခါတုန်းကတိုင်းပြည်ကြီးတပြည်မှာတီလဝမင်းကြီးဆိုတာရှိတယ်တိုင်းပြည်ကြီးတပြည်မှာတီလဝမင်းကြီးဆိုတာရှိတယ်အဲ့ဒီတီလဝမင်းကြီးမှာတီလဝမင်းကြီးမှာကအမတန်မှအစွမ်းထလာတဲ့စစ်ချီတထောင်ရှိတယ်စစ်ချီတထောင်ရှိတယ်အဲ့ဒီတီလဝမင်းကြီးမှာအမတန်မှအစွမ်းထလာတဲ့စစ်ချီတထောင်ရှိတယ်အဲ့ဒီတီလဝမင်းကြီးကပါရမီတွေလည်းဖြည့်စည်းတယ်ဓမ္မတရားကိုလည်းနှစ်တူပါကျင့်တယ်ဖျားတရားအလုပ်ကိုလည်းလုပ်တယ်ခင်မုန်းကြီးဆေပါကိုလည်းကြော့တယ်တေချာဒီအလိုက်ကိုအကျိုးပြုတေချာပြောရတာနော်တိုင်းပြည်တပြည်မှာရှင်မင်းရင်ကိုကျွန်တော်တို့ရဲ့နိုင်ငံတော်အုပ်ချုပ်နေတဲ့လူတို့ဘုရားတရားကျင့်ခြင်းဘုရားတရားပဲကျင့်ဘာညာပြောနေတဲ့ဘာသာပါမိမိကိုယ်တိုင်စော်ကားနေတာမတိဘဲနဲ့ပြောနေတဲ့လူတွေကိုတေချာလေးနားထောင်ပေးပါတေချာလေးနားထောင်ပေးပါဒီလိုက်ကိုလည်းများများရှင်းပေးပါအဲ့ဒီတီလဝမင်းကြီးကခုနဘုရားတရားလို့ကိုလည်းလှုပ်တယ်ဗျာခုနကလိုမျိုးကျင့်ရမယ်အချင်းမြတ်တွေကိုလည်းတော်တော်ကျင့်တယ်ပါရမီဆိုတာလည်းတော်တော်ထူးခြားတဲ့တီလဝမင်းကြီးသူ့မှာစစ်ချီတထောင်ရှိတယ်သူ့ရဲ့စစ်ချီတထောင်နဲ့ဒီတီလဝမင်းကြီးသူ့ရဲ့စစ်ချီတထောင်နဲ့သူကသူ့အလိုရှိတယ်ဆိုလို့ရှိရင်သူလာယူမယ်ဆိုရင်သဘူဒီပါဟောဒီလက်ရတောင်ကျွန်းဆိုတဲ့ကျွန်းကြီးများကိုလည်းတိမ့်နိုင်သလိုဒါအဖြစ်မှန်တရားအစဉ်အမှန်ကိုကာကနာနာပြောတာပါဘူဒီပါလက်ရတောင်ကျွန်းဆိုတဲ့ဒီကျွန်းကြီးတွေကိုလည်းသူကသိမ့်နိုင်တယ်သူလို့ရှိရင်တခြားနိုင်ငံလို့အသာရပေါ့နော်သူရဲ့စစ်ကြီးတထောင်ကလည်းအမတန်မှထူးခြားအစွမ်းထက်တဲ့စစ်ကြီးတွေတကယ်ကိုအစွမ်းအင်ကအယံပြည့်စုံတာဒါတွေကတကယ်အဖြစ်ပြက်တယ်နော်ဒါတွေကလုံးဝပုံမြင်နေမဟုတ်ဘူးဒါတွေကဒဏ်ရာကြီးတွေနော်ဒါယာကြီးပြောတာပေါ့နော်ဒါယာကြီးဒီပုံမြင်နေမဟုတ်တကက်အဖြစ်ပြက်တယ်တမိုင်းအထောက်ထားတင်နဲ့တကက်အမွေနှစ်တည်းစကလုံးတစ်လုံးချင်းမှာအရန်ရေးကြည့်တယ်အဲ့ဒီတီလဝမင်းကြီးကခုနသူအလိုရှိတယ်ဆိုရင်သဘူတီပါဒီမှာတော့ဒီကျွန်းကြီးကတောင်ကျွန်းဒီတွန်းကျွန်းကကျွန်းနေမဟုတ်ဘူးတပြင့်နိုင်ငံတွေပါသူကအုတ်ချုပ်လို့ရတယ်သိမ့်ပိုက်လို့ရတယ်အဲ့ဒီမှာတမတော်သာအမိတမတော်သာအဖဆိုတာလက်ခံကြပြီလားဒါလက်ခံတယ်ကိုကြီးကျေးဇူးတင်တယ်အာမန်ရေးပေးတဲ့အတွက်ကျွန်တော်မတင်နိုင်သေးတာခွန့်လွန်ပေးပါလားအဖေမေကိုမအားလုံးပေါ့နော်ကျွန်တော်ကိုချိန်ထားတဲ့လူတွေကျွန်တော်ဒီဒါကိုတေချာကျွန်တော်တေချာစူးစမ်းပြီးတော့ပြောမလို့
จีจะนอเปียวได้ดีเลยพี่เมย์กูมากูซาไปเปียวได้ป่ะเนาะกูยิ่งจะเลยโนกูซาสุดเลยมามาอู้จะนอว่าไล่กองเลยมั้งธรรมะพี่โลกากูแก่จามีสุดไปแล้วยี่ห้าละอ่าหรอที่บ่เนาะคนอารมณ์อยู่ตุโลชีเลยตัวอารมณ์ตึงไปเลยยาเลยอ่ะตู้เอซีจีจะนออ่ะมันธรรมะส่วนแท้แต่เนี่ยมาตันหวีทีวีก็นี่อยู่สิจูจ่อล่ะตันหวีทีวีอ่ะนี่ไอ้ตีโลวามีตันหวีกูสิจูจ่อล่ะชิจูจ่อတော့ဘယ်လိုလောက်လဲဆိုတော့အဲ့ဒီတိုင်းပြည်တပီကจูจ่อတဲ့မင်းကလည်းသူ့အနာကအကြံပေးကဒီတိုင်းပြည်ကိုတီလိုဝါမင်းကြီးတိုင်းပြည်ကိုจูจ่อမယ်ငါတို့မှာစစ်ကြီးအင်အားကအများကြီးပဲသူ့မှာအမတန်စွန့်တက်တယ်ဆိုတာကတထောင်ပဲရှိတာငါတို့ရဲ့စစ်ကြီးအင်အားကအများကြီးပဲတိမ်တမ်းမကရှိတဲ့အတွက်ဒီတီလိုဝါမင်းကြီးကိုဟိုဒါရှိတဲ့တိုင်းပြည်ကြီးကိုငါတို့จูจ่อလိုက်မယ်ဆိုပြီးတော့ဒီတီလိုဝါမင်းကြီးရှိတဲ့တိုင်းပြည်ကိုจูจ่อတာဗျာจูจ่อတော့ရင်အမလာပြီပေါ့နော်တလုံးချင်းပေါ့နော်အဲ့ဒီသီလဝါမင်းကြီးအုပ်ချုပ်တဲ့တိုင်းပြည်ကတိုင်းသူပြည်သားလူအများနဲ့ဒီမူးမတ်ရဲဘော်စစ်တီတွေကသီလဝါမင်းကြီးတခွန်းကိုတေချာနားတော်နဲ့အမနောက်လိုက်ကောင်းအရေးကြီးရဲဆိုတဲ့စကားကျွန်တော်ခဏခဏပြောခဲ့ဘူးတယ်နောက်လိုက်ကောင်းဒီအရန်အမတန်အမအရေးကြီးတယ်ကျွန်တော်တို့အမိတ်တွေဒီနားထောင်မှုကဘလောက်ထိအရေးကြီးတယ်ဆိုတာပုံလွှင်းလာမယ်နော်ခေါင်းဆောင်တွေလောက်မှုမှာနောက်ကနောက်လိုက်နဲ့ပြည်သူပြည်သားတွေကစန့်ကျင်ဘက်မဖြစ်ဖို့ပြုပြောနေတဲ့လူတွေကစန့်ကျင်ဘက်ဖြစ်ပြီးတော့မာနတကုံထုံးနေတဲ့လူတွေဒီစကားခွန်းချင်းမှာတတိထားပါဘောနော်တာရကဆောင်းပြီးတော့တေချာအဖြစ်စနစ်ကိုတေချာပြော့သွားတာတေချာကိုပြော့သွားတဲ့အတွက်အဲ့ဒါမှတီလဝမင်းကြီးကနေပြောငါတို့တိုင်းပြည်မှာကျူးတော့လာပြီးဒီစဒီဘက်ကတိမ်သမ်းများမကတဲ့အောက်စာတွေကိုငါတို့တိုက်ခိုက်ပြလိုက်လို့ရတယ်တိုက်ခိုက်ပြလိုက်လို့ရှင်တိုက်ခိုက်ပြလိုက်လို့ရတယ်သို့တော့ငါတို့ဘက်ကလည်းတေအောင်မယ်ငါတို့တိုင်းသူပြည်သားတွေလည်းနစ်နာအောင်မယ်ငါတို့ရဲ့ဒီစစ်ကြီးတွေလည်းထိကြိုက်မယ်ဆုံးရှုံးမအောင်ငါလက်ခံလို့မဖြစ်ဘူးခေါင်းဆောင်တယောက်လောရတယ်ဆိုတော့လွယ်တာမဟုတ်ဘူးတိုင်းပြည်ဒီမှာရှင်မင်းလောရတယ်ဆိုတော့လွယ်တာမဟုတ်ဘူးအဲ့တော့ခုနက तू က तू ရဲ့အချင်းဥစ္စာတွေနဲ့ तू ကတေချာစဉ်းစားပြီးတော့နိုင်ငံတကာကတေချာအပြေရှားမယ်ဒီကိစ္စမှာတော့သိတဲ့အတိုင်းပဲနိုင်ငံတကာအရေးပြည်တွင်းရေးပြည်ပအရေးနိုင်ငံတကာဆက်ဆံရေးအရေးပေါင်းစုံနဲ့စဉ်းစားနေရတဲ့ရှင်မင်းတွေကိုနိုင်ငံတော်ကာကွယ်ရေးဥစုကြီးဘူချုံမှုကြီးမင်းအွန်လိုင်းတို့နေရာကိုစဉ်းစားကြည့်ကြအောင်ရန်ကာရောပြောနေတဲ့လူတွေတတိထားနိုင်ဖို့ပါဒီကအဲ့တော့ငါဘာလို့တင်လဲဆိုပြီးတော့ဒါပဲတိုင်းသူပြည်သားတီလဝါမင်းကြီးအုပ်ချုပ်တဲ့တိုင်းပြည်မှာတော့အဲ့ဒီစစ်ချီစစ်တီတွေနဲ့ခုနစစ်စီတထောင်တော့လုံးဝအစွမ်းတက်တဲ့တထောင်နဲ့အဲ့ဒီမျိုးရိုးတကားကိုဝတ်ဖွင့်လိုက်ငါအဖမ်းခံမယ်ကျွန်တော်ဟောတာပေါ့နော်ခုနစစ်ချီတထောင်နဲ့အဖမ်းခံမယ်တော့တီလိုဝါမင်းတို့ဆိုတာဖုံးရှင်ကန်ရှင်ပါရမီရှင်တွေထပ်ပြောမယ်ဒီစကားအရေးကြီးတယ်ဖုံးရှင်ကန်ရှင်ပါရမီတွေရှေချောင်းနောင်ချောင်းကိုမြင်နိုင်မြင်နေပေါ့နော်ဘလို့ရှေချောင်းနောင်ချောင်းကိုလည်းမြင်နိုင်နဲ့ဒါဖုံးရှင်ပါရှင်ကန်ရှင်ပါရမီရှင်မင်းတွေအားတော့ရင်တိုင်းသူပြည်သားလောလောလေးပဲမျိုးတကားကိုဖွင့်ပြီးတော့အသိခံလိုက်တယ်အားတော့ခုနကလိုမျိုးပေါ့ဗျာဟိုကတော့မတိုက်ရပဲနဲ့စစ်ချုံနဲ့မင်းဆိုပြီးတော့နောက်ဆုံးစစ်ချုံနဲ့မင်းနဲ့ဒီစစ်ကြီးတထောင်ကိုမြုပ်တယ်ပေါ့ဗျာတုတ်တန်တစတန်ញိုင်းကွာမှာဒါလေဘင်းလောက်ကလေးပဲဖောပြီးတော့ရင်ကျန်တာအကုန်လက်ပြန်ကျိုးတွေနောက်လက်ပြန်ကျိုးတွေနဲ့ချီးဒီပေါ့နော်ခုနကလိုမျိုးဒီပြောမယ်ဆိုရင်တော့အချုပ်ဝိအချုပ်စားတွေနဲ့ဝိပြီးတော့ရင်တုတ်တန်တစတန်ញိုင်းကွာမှာမဟာတီလဝါမင်းနဲ့အတူတူတထောင်နဲ့တယောက်ကိုမြေလေဘင်းလောက်ကလေးပဲဖောပြီးတော့မြုပ်လိုက်တယ်မြုပ်ပြီးတော့ရင်လက်ပြန်ကျိုးတွေလည်းနောက်တုတ်ထားတာနော်မြုပ်ပြီးတော့ရင်ငါတို့ကတော့တတ်เสียမလို့ဘူးအဲ့ဒီခေကာလာကဒီမင်းနေရဲ့ဖုံးကန်နေနဲ့လုံးဝတော်ခွေကြီးလိုရာရှိတယ်တော်ခွေမှလည်းတော်ခွေကလည်းတော်ခွေကြီးကလည်းတထောင်နဲ့တကောင်ဒီခေတ္တကာလာမှာသူတို့တွေကလည်းဘုရင်ဆိုတာကသူ့ဘုရင်ကိုယ့်ဘုရင်ဆိုတာဖုံးကန်နေအဲ့ဒီခေကာလာမှာလည်းပြိုင်နေတာပဲအဲ့ဒီတော်ခွေကြီးတထောင်နဲ့တကောင်ကဒီတီလဝမင်းကြီးနဲ့အတူတူသူတို့ကိုညတကောင်ရန်အချိန်မှာတော့ဒီလေဘင်းပေါ်နေတဲ့နေရာကိုကိုက်ဖြတ်စားမှာပဲနောက်ဆုံးခေါင်းပေါ်လဲခေါင်းကိုက်ဖြတ်စားမှာပဲပေါ့နော်နော်အဲ့ဒါမှထူရအဲ့ဒါမှအဲ့ဒီတော်ခွေကြီးများကလဲပြောမယ်ဆိုလို့ချင်းအဲ့ဒီတော်ခွေတွေကလဲရာဇဝင်တော့ရှိတယ်ကိုက်ရင်တော့လေဘင်းပဲကိုက်တာနော်သူတို့ကလဲအဲ့ဒီတော်ခွေကြီးများအဲ့တော့အဲ့ဒီလိုမျိုးအဲ့ဒါကတော့မြေမြုပ်ပြီးတော့ထားခဲ့တာပေါ့ဗျာညတကောင်ရန်အချိန်ရောက်ပြီပေါ့ဗျာဒါစကားကတော့တတ်နိုင်တဲ့လောက်ချုံပြောသွားတယ်လိုက်လဲပို့လဲရှဲပေးကြပါအောင်နော်အမျိုးတို့ဒါအကျိုးပြုလက်ရဲ့ခေါင်းစဉ်တိုင်းမှာက
ธรรมะที่โลกากูแก่จะมีอารมณ์เนี่ยตั้งใจเนี่ยจะน้อยกูเปลี่ยวจริงๆตะลงเนี่ยอภัยเมฆกูมาอารมณ์เนี่ยตั้งใจเนี่ยไอ้นี่ป้อเนาะญาติกองยันเชิญยောက်เลยยောက်ก็โตกุ้ยดีอ่ะลาบีญาติกองยันเชิญยောက်เลยยောက်ก็โตกุ้ยดีอ่ะลาบีดีมหาตีละวะเมจีเมอราบ่เนาะโตกุ้ยมาโตกุ้ยขาวๆหมดเปียပြောမယ်ဆိုရင်တော့ကြီးကြီးကျယ်ကျယ်ပြောမယ်ဆိုတော့တော်ဝေးရဲ့ဘင်းရှိတယ်ပေါ့ဗျာတော်ဝေးကောင်းဆောင်ကသူကဒီဘင်းကိုကိုက်မှာကျန်တဲ့ခွေးတွေကကျန်တဲ့တော်ဝေးတွေကကျန်တဲ့စစ်တီတွေကိုကိုက်မှာဒါပေမဲ့ဒီတော်ဝေးကောင်းဆောင်တို့ဆိုခွေးတော်မှပဲတကယ်တော့ကောင်းဆောင်လုတ်တဲ့အရာကိုနောက်လိုက်ကောင်းတော့ကျွန်တော်တို့နိုင်ငံမှာဖြစ်ပျက်နေတဲ့အဖြစ်ပျက်ကိုသိချာကြည့်အောင်နော်ခွေးတော်သစ္စာရှိတယ်ဗျာကောင်းဆောင်သွားတဲ့နောက်ကိုနောက်လိုက်ဟိုဒါဝင်ဖြစ်တာနောက်လိုက်ဟိုပေါ့နော်အဲ့ဒါနဲ့ဘရင်ကိုဒါပြစ်ကြိုက်မယ်ပေါ့ကြိုက်မယ်ဆိုင်မှာဘရင်ကဒီခွေးတွေဒီတော်ခွေးကြီးတွေအကြောင်းကိုဒီမဟာတိလောကမင်းကြီးကသိတာပေါ့လေဘင်းမှာရွေးကြိုက်တယ်ဆိုတော့ तू ကအမတန်ဖုံးရှင်ကံရှင်ပါရမီရှင်မင်းကြီးနော် तू ပြန်လုံးမယ်ဆိုရင် तू ကိုယ်တိုင်ကစင်မြောင်ငါးစီအာမန်ကြီးတယ် तू ကိုယ်တိုင်ကစင်မြောင်ငါးစီအာမန်ကြီးတယ်မင်းကြီးနော်အဲ့တော့လေဘင်းလေးကိုအသာလေးပဲမော့ထားလိုက်တယ်မဟာတိလောကမင်းကြီးကလေဘင်းကိုအသာလေးမော့ထားလိုက်တယ်။အဲ့ဒီမှာတော်ခွေကြီးခေါင်းဆောင်တော်ခွေကြီးကမဟာသီဝမင်းကိုအားနဲ့အရှိန်နဲ့ပြေးပြီးတော့လေဘင်းကိုကိုက်တဲ့အချိန်မှာမဟာသီဝမင်းကဖြေးဖြေးလေးဒါသူသီဝမင်းကြီးအနေနဲ့ကတော့ဖြေးဖြေးလေးအကိုက်မဲ့ဗဇက်ကိုသားလေးမေးစီလေးနဲ့မြေကြီးနဲ့ပိတ်တေးထားလိုက်တယ်။တေးထားလိုက်တဲ့အချိန်မှာတော်ခွေကြီးကအိုးကဖုံးရှင်ကန်ရှင်ပါရွှင်ရှင်မင်းကြီးဆိုတော့ယုံလာဗျာငဲတန်ငန်ရင်ပါပြီးတော့ယုံလာအတကုံအော်တာအတကုံနာကျင်တာပေါ့နော်အော်တာရက်တာမြေကြီးတွေလှော်တာပေါ့နော်နှုတ်ချက်တော့နဲ့အတကုံရုံးတော့မြေကြီးတွေပေါ်ပါပေါ်ပါပေါ်ပါပေါ်လာတာမြေကြီးတွေကလည်းကြွာလာတာပေါ့ဗျာမာဒီလောမင်းကြီးကဒီတော်ကိုကြီးကြိုက်မှမမဟုတ်ဘူးသူကသူရုံးထွက်လဲရတယ်နော်အဲ့တော့အချိန်ကောင်းအခါကောင်းဆိုတာလေဒါပညာရှိကြီးတွေမှသိကြတယ်အဲ့တော့နော်အဲ့လိုမျိုးအဲ့ဒါနဲ့ကျန်တဲ့တော်ကိုကြီးကဒီကျန်တဲ့တော်ကိုကြီးတထောင်ကလည်းဒီတော်ကိုကြီးကောင်းဆောင်ကြီးကဒီလိုဖြစ်နေတာအော်နေတော့ကျန်တဲ့တော်ခွေးတွေကမဘေးမှမကြိုက်တော့ပဲအကုံတော်တဲ့ထွက်ပြေးတာအကုံလုံးတော်တဲ့ထွက်ပြေးတာအဲ့ဒီအချိန်မှာခொနကမြေကြီးတွေကလည်းယောအော်ဘွားတွေလန်လာပြီအဲ့ဒီအချိန်မှာမာတီလောကမင်းကြီးကဒါလေးမေးသည့်ကြွပြီးလဲကြွတော့တော်ခွေးကြီးကအသက်ကုံအောပြီးတော့တော်တဲ့ကိုပြေးသွားတယ်အဲ့ဒီအချိန်မှာမာတီလောကမင်းကြီးကလက်ပြန်ကျိုးလဲဘယ်တော့ပဲနောက်တော်တာတုတ်တာတုတ်တာအဲ့ဒီအချိန်မှာသူ့ရဲ့အာမန်နဲ့ပဲယုံတက်လိုက်တာအပေါ်ကိုရောက်သွားတယ်အပေါ်ကိုရောက်သွားတယ်ရောက်သွားတယ်ခုနကကျိုးတုတ်တာတဲ့လက်ပြန်ကျိုးတွေကိုလည်းသူ့ရဲ့အားနဲ့ပဲဖြတ်ပစ်တယ်ပေါ့ဗျာအဲအချိန်မှာသူ့ရဲ့စစ်တီတွေတဲ့ဒါတင်းချင်းအကုန်လုံးပေါ့နော်ဒါရုံးတက်နိုင်ကြတယ်ရုံးတွက်ကြတယ်အဲ့ဒီအချိန်မှာပြောချင်တာကဘာပြန်ပြောချင်တာလဲဆိုတော့အဲ့ဒီအချိန်မှာပဲအဲ့ဒီတုတ်တန်တစားတန်းချိုင်းဝမှာဘီလူးနှကောင်ကဘီလူးနှကောင်ကမตาလောင်းတလောင်းကိုအဝေးမတွေ့မတဲ့ဘူးမตาလောင်းတလောင်းလာပစ်ထားတယ်အဝေးမတဲ့ဘူးအဲ့တော့သူတို့ကပေါ့နော်သူတို့တွေကလည်းအမတန်ဗီလူတွေကလည်းဒီဗီလူတွေကလည်းပြောမယ်ဆိုတော့ပြောတာဒီလူသားတွေစားနေရုံနဲ့ဒီဗီလူတွေကလည်းအချစ်သီလာဆောင်ထင်းတဲ့လူရဲ့ဆုံးဖြတ်ချက်ကိုတော့သူတို့ကခံယူတယ်။ငါတို့ဒီလိုအဝေးမတည့်တာတော့ဟုတ်ပြီငါတို့တွေဒီတိုင်းဖြစ်နေမင်းနဲ့ငါနဲ့ရန်ဖြစ်နေလို့တော့အဝေးမတည့်တာလုပ်နေလို့တော့မရတော့ဘူး။ငါတို့တွေတယောက်ယောက်ကပေါ့နော်ဆုံးဖြတ်ပေးမှုကိုခံယူကြမယ်။အေးအဲ့ဒါနဲ့အဲ့ဒါဟေးဟုတ်တယ်ကွာတဲ့။ငါတို့ရဲ့တုတ်တန်တစားတန်ချိုင်းဝမှာပဲမဟာတိလောကမင်းကြီးလာမြုပ်လာပြီးတော့လေဘင်းလောက်ကလေးဖော်မြုပ်ထားတာရှိတယ်ဒါပေမဲ့လက်ရှိမဟာတိလောကမင်းကြီးကခုသူလွတ်မြောက်ပြီးတော့အပေါ်မှာရောက်နေပြီမြေကြီးပေါ်မှာရောက်နေပြီအဲ့တော့ဒီမဟာတိလောကမင်းကြီးဆိုတာဒီအချင်းသီလာတွေအကုန်ပြည့်စုံတယ်ဘာသာသာသနာကိုလည်းချစ်တယ်ပေါ့နော်ခုနကလိုမျိုးအမတန်မှအချင်းသီလာနဲ့နှစ်တူကပြည့်စုံတဲ့မင်းကြီးဖြစ်တယ်ဒီမင်းကြီးရဲ့ငါတို့ရဲ့ဒီမင်းကြီးရဲ့အဆုံးအမနဲ့ဒီမင်းကြီးရဲ့ပေါ့နော်ဟိုမြတာပေးမှုကိုငါတို့ခံယူကြမယ်ဆိုဒီဘီလူးနှစ်ကောင်ကရှင်မင်းမင်းကြီးကြီးသွားတာမင်းကြီးကြီးသွားတာမင်းကြီးကြီးသွားလဲတော့ရှင်မင်းကြီးကျွန်တော်တို့ဒီလိုလိုမျိုးဖြစ်နေတယ်ကျွန်တော်တို့ကိုဝေပိုင်ပိုင်းဖြတ်ပြီးတော့ကျွန်တော်တို့ကိုမြတာအောင်ပြုမှုပေးပါလို့ဘီလူးကြီးကခုနလိုမျိုးခံယူတာခံယူလဲခံယူကောအေးကွာတဲ့မင်းတို့မြင်တဲ့အတိုင်းပဲငါမှလည်းအချုပ်ဝေးအချုပ်စားတွေနဲ့ညီကြီးတွေလည်းကိုလက်တွေလည်းမတန့်စင်မတန့်စင်ရသေးဘူးအဲ့တော့ငါကိုဒီအော်ဒါပေါ့နော်ငါ့ကိုအရင်ဆုံးတန်ဆင်းအောင်ဟိုတခုအော်ဒါငါလိုရှိတဲ့ရာလုတ်ပေးအောင်ဆိုတော့ဗာမြန်လုတ်ပေးရမယ်လေမင်းကြီးအဲ့ဒါဆိုလို့ရှိရင်ကွာတဲ့ငါချိုးနေကြနန့်သာငါးမျိုးနဲ့ဆက်တာတဲ့ရေငါ့ကိုယူပေးငါကိုင်တဲ့တန်လျက်ယူပေး
ငါရဲ့မင်းဝင်းတစား၅ပါးနဲ့ပြည့်စုံတဲ့မင်းဝင်းတစား၅ပါးနဲ့ပြည့်စုံတဲ့ဒီဥစ္စာတွေမင်းဝင်းတစားတွေယူပေးယူပေးငါရဲ့ပွဲတော်အုပ်ကိုယူပေးငါစားနေကြကွန်းငါစားနေကြကွန်းဆိုတာဒါအဲ့ဒီအခက်အဲ့ဒီခက်ကာလာတွေအားကွန်းတွေပေါင်းနေပြီငါစားနေကြကွန်းတွေယူပေးဒါမဟာဒီလောမင်းကြီးကခုနဗီလူးတွေကိုပြောတာမှန်လားပါမင်းကြီးကျွန်တော်တို့ယူပေးမယ်ကျွန်တော်တို့ဒီကျွန်တော်တို့ယူပေးမယ်ရှင်မင်းကြီးချိုးနေကြဒီနတ်သား၅မျိုးနဲ့စက်ထားတဲ့ရေကိုလည်းယူပေးမယ်ချိုးပေါ့နော်ပွဲတော်အုပ်ကိုလည်းစားပါကျွန်တော်တို့ယူပေးမယ်တန်လျက်ကိုလည်းယူပေးမယ်မင်းဝင်တစားတွေကိုလည်းယူပေးမယ်အကုန်လုံးယူပေးတာခုနစားပြီပေါ့ဗျာစားပြီပါပြီစားပြီပါတော့ကွာခုနရှင်မင်းကလည်းခုနလိုမျိုးသူဆုံးပြရမယ်အရာကိုတေချာဆုံးပြပြီးတော့အမြတ်မြတ်တတာနဲ့ဝေးချမ်းပြီးတော့ခုနကဘီလူတွေကလည်းခုနမသားအလောင်းကိုစားပလိုက်တယ်ပေါ့ဗျာအာအတော့စားတာနော်အဲ့ဒီအခက်ကာလာကဘီလူတွေကလည်းလူတွေကိုလိုက်တက်စားနေတာမဟုတ်ဘူးအလောင်းကိုစားတာအဲ့တော့အဲ့ဒီခက်ကာလာကတော့အလောင်းနေဆိုတာကမြေကြီးမြုပ်တာမဟုတ်ဘူးအပေါ်မှာပဲပြစ်ထားခဲ့ကြတာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါကိုဥတန်လင်းတို့မင်္ဂလာပါသတို့ဓမ္မကိုရအဲသတို့ဓမ္မယာစာပေါ့နော်မင်္ဂလာပါသတို့ဓမ္မယာစာတို့အဲ့တော့ဒီပိုလေးကိုလည်းများများရှင်းပြကြအောင်အရင်အရေးကြီးလို့အဲ့ပြီးမှကျွန်တော်အဲ့ဒီပိုလေးကသုံးသက်ချက်တွေကိုလည်းကျွန်တော်ပြန်ပြောအောင်မယ်ပေါ့နော်ဒါအဖေမေကိုမအစားအားလုံးပြောတာလားနော်အဲ့တော့ခုနကလူမျိုးဒီအဲ့ဒါနဲ့အဲ့ဒါပေါ့ဘီလူရီကစားပြီတော့အရှင်မင်းကြီးကျွန်တော်တို့အရင်အားရနှစ်သက်တယ်အရှင်မင်းကြီးဒီလိုမျိုးနဲ့မလုပ်ပါနဲ့နောက်တက်ဘာတန်းတောင်းဆိုခြင်းလဲဆိုတော့အဲ့ဒါဆိုရင်ငါတို့တိုင်းပြည်ကိုကျူးကျော်တဲ့မင်းငါရဲ့ပလင်ကိုလည်းတက်ထိုင်တယ်ခုဒီအောင်သူတို့ကအောင်ပွဲခံပြီးတော့ကန်နေပြီခုနအရက်သေးသာတောက်စားပြီးတော့သူငါရဲ့စက်တော်ခေါ်ရာမဟိုအိတ်နေပြီပါချိန်နေပြီပါဒါမျိုးအဟိုပို့ပြီအဲ့ဒီမှာဟိုတော့နမဒီလိုကမင်းကြီးဒီရှင်မင်းအဲ့ဒီဘက်ကဟိုဘက်ကကျူးကျော်တဲ့ရှင်မင်းကစစ်စီတွေအများကြီးချထားတာအဲ့ဒါကိုဘီလူးတို့ရဲ့အဲ့ဒီအတကိုးနဲ့ဒီစစ်စီတွေမမြင်အောင်ဒီနန်းနဲ့ကိုခေါ်ဝလိုက်တာအဲ့ဒီအိတ်နေတဲ့နေရာမှာခုနမင်းဝင်တစား၅ပါးနဲ့ဒီရှင်မင်းကသူကငုတ်တုတ်တိုင်းပြောတန်လျက်နဲ့ပုံနှိုးလိုက်တာ။ဟိုကမူးမူးနဲ့အာဘလူးလဲဘွားလဲဆိုထားကြည့်လိုက်တာပေါ့နော်။ဟာကြည့်လိုက်ရောဟာ။ဟာရှင်မင်းကြီး။ဟာရှင်မင်းကြီးဘလို့ရောက်နေတာလဲ။မျိုးလုံးတွေမျက်စံတွေပြူသွားပြီ။အဲ့ဒီအချိန်ကအဲ့ဒီမင်းဟိုဘက်ကဘင်းရင်ဆိုတာလဲတော်ယုံဖုံးကံမဟုတ်ဘူးနော်။ဖုံးကံကြီးတယ်ကျွန်တော်တို့ဖုံးဒါပေမဲ့အမလူမျိုးလုံးတွေပြပြသလဲတွေဖြစ်သွားပြီ။အေးငါကတော့ဒီလိုပဲဘလို့ရောက်လာတာလဲရှင်မင်းကြီး။ခုနကဖြစ်ချောင်းကုံစီနေခုနအစမှပြောခဲ့တဲ့ဖြစ်ချောင်းကုံစီကိုရှင်မင်းကဒီလိုမျိုးပြောပြလိုက်တာဟာအရှင်မင်းကြီးလို့သူတော်ကောင်းကြီးကောင်မကျွန်တော်မျိုးပြင်မမိတယ်အရှင်မင်းကြီးကျွန်တော်မျိုးကိုခွန့်လို့ပါဒါပေမဲ့ဒီမင်းနေကသူတို့မင်းနေကသစ္စာတည်တယ်ကျွန်တော်မျိုးကိုခွန့်လို့ရောခွန့်လို့ခွန့်မလို့လဲတတ်ပြပါအဲ့ဒီကျူးကျော်တဲ့မင်းကပြောတယ်ဒါပေမဲ့မဟာတိလောကမင်းကမတတ်ဘူးအဲ့တော့ကျွန်တော်မျိုးသူတိုင်းပြည်ကိုပြန်ခွင့်ပြုပါဆိုပြီးတော့ဒီမင်းကြီးကပြောတယ်မင်္ဂလာပါဖုံဖုံပေါက်เสียရတော့ဘုရားကြီးဒါဖုံဖုံကြီးတို့လည်းဒါကျေးဇူးဆက်တယ်ဆိုတော့မမပါဘူးဖေဟာအဲ့တော့အဲ့ဒါနဲ့အဲ့ဒါကိုပြန်လို့ကပြန်ပြီးတော့အဲ့ဒါဆိုလို့ရှိရင်ဒါသူ့နိုင်ငံကိုသူ့စစ်တီတွေနဲ့ပြန်တာပေါ့အဲ့မှာအဲ့ဒီမင်းတို့သူတို့မင်းကြီးရဲ့ထုံးစံမဲ့အဲ့မှာဒီမဟာတိလဝမင်းကြီးအုပ်ချုပ်တဲ့တိုင်းပြည်ကိုခုနကလိုမျိုးကျူးကျော်ဖို့အကြံပေးတဲ့အမတ်ကိုပဲအဲ့ဒီရှင်မင်းကတတ်ခဲလိုက်တယ်။အဲ့ဒါပြောကျင်တဲ့စကားကကျွန်တော်တို့နိုင်တိုင်းပြည်မှာကျွန်တော်တို့နိုင်ငံမှာရှင်မင်းဆိုတာဗိုလ်ချုပ်မှုကြီးမရောက်လာရှိတယ်။ကျွန်တော်တို့စစ်စီတွေဒီမှာကနိုင်ငံတကာအရေးတန်ရေးတမန်ရေးအကုံရေးအိုရေးဒီရေးပြည်တွင်းရေးဗတ်ပေါင်းဆောင်ကျွန်တော်တို့နိုင်ငံကဓမ္မဆိုတာကအချိန်တိုင်းနိုင်ငံတိုင်းဘလူးမှမစောက်တည်ကြဘူး။ပြက်ပြားလာပြီးတော့ကိစ္စအဝါဝအခုဆိုရင်ကျွန်တော်တို့ဖျားတွေရောဖြိုတာတွေအားလုံးအဖေမေကိုမမြင်မိသားပဲအဲ့တော့ပြောချင်တာကကျွန်တော်တို့ရဲ့ရှင်မင်းကိုဒါရဟန်းတန်ဃာတွေကအပြုသဘောပြောတဲ့အရာကတော့ဒါရဟန်းတန်ဃာတော်တွေအလုပ်ပြောပစ်တယ်ကျွန်တော်တို့ရဲ့တာမန်လူတွေကျွန်တော်တို့ကနောက်ဆုံး live follower များနေတာကြီးစုစုများတာတခုကိုအခွင့်ကောင်းယူညောနောက်ဆုံးကျွန်တော်တို့လူနိုင်တန်းနိုင်တာနည်းနည်းပါအဲ့ဒါမှပါခွင့်ကောင်းယူတော့အတ္တမာမာနာတက်လာပြီးတော့ချင်းရောကိုမှန်ပဲပြောအမိတ်ပဲပြောမနာခံတဲ့လုပ်ရမျိုးတွေမလုပ်နဲ့ပေါ့နော်ဒီမှာကခုနကလိုမျိုးဒီလောဘအကြီးကိုဘာနဲ့ကယ်သွားလဲမဟာတိလောကမင်းကြီးကဓမ္မဆစ်ဆစ်နဲ့ကယ်သွားတာနော်သူဘာလုပ်ရမလဲအမျော်မြင်ဘလို့ကြီးတယ်ဆိုတာဓမ္မပြောချင်တာနိုင်ငံတကာမှာမင်းရှင်မင်းဆိုတာဘုရားတရားတန်ခါမိပါဆရာမအနန္တနန္ဒက
ခင်မူကြီးဆယ်ပါဘုရားတရားမယ်ကြောင်းဆောင်ရမယ်ဒီလူဒါနဒါဖုံးကံမြင်ခြင်းအကြောင်းအားဒါပဲအားဒါအကြောင်းတရားလို့ခေါ်တယ်ဒါတွေလုံးရမယ်ဒါတွေကိုမတရားကြီးဝေဖန်ပုတ်ခတ်ပြီးတော့တချို့ဆိုရင်နော်မဆဲဆဲတာနဲ့တော့စိုးသေးတယ်ဗျာမဆဲတာပဲရှိတာအဲ့လိုမျိုးပြောနေတဲ့လူတွေတတိလေးထားကြပါပေါ့နော်ဟိုမှာမာသီလိုဝမင်းကြီးကတိုင်းသူပြည်သားတွေဘာမှလည်းမဖြစ်အောင်သူစစ်တီတွေလည်းဘာမှမဖြစ်အောင်တေချာရင်ဆိုင်ပြီးတော့လှုပ်သွားတာလှုပ်သွားတဲ့အရာမှာအမိတ်ဆိုတဲ့အရာကိုဒီတိုင်းပြည်တပည့်ရဲ့ရှင်မင်းရဲ့အမိတ်မှာနောက်လိုက်ကောင်းတိုင်းသူပြည်သားတွေကလည်းပီသားပါဗျာသူစစ်တီတွေကလည်းပီသားပါခွန်းတို့ပြန်လာမပြန်ဘူးကျွန်တော်တို့တိုင်းပြည်တပည့်မှာဒီတိုင်းပြည်မှာဒီခေါင်းဆောင်ရဲ့လှုပ်မှုအားကသူ့ဘာသူအပိုင်းပိုင်းခြားခြားသူ့ဘာသူအကုန်လှုပ်ပါမှာရဟန်းပညာရှိလူပညာရှိတွေနဲ့အကုန်လုံးတိုင်းนี่เนาะไทมิ่งပြီးတော့သင်္ချာလောက်ပါခင်ဗျားတို့နိုင်ငံတကာဟိုတာပေါ့เนาะအဖေမေကိုမအားလုံးခင်ဗျားတို့ဆိုအညာလေးပါဝါတယ်ခွန်းလို့ပါဗျာကျွန်တော်မာနာလုံးဝမပါဘူးအကျိုးပြုကိုသင်္ချာပြောနေဒီမှာလှုပ်သွားမယ့်အရာမှာတိုင်းပြည်မှာခွာစစ်ရှိတယ်เนาะခွာပဲခွာခွာစုပ်ပဲစုပ်ကိုပေးခဲ့ရပဲပေးခဲ့ခုချိန်မှာမြင်ရမှာအရာမှာငါတို့ဘာသာနဲ့ငါတို့သာသနာတော်ထိရပြီမန္တလေးမှာခုနလိုမျိုးဆရာတော်ကြီးဖရာကြီးတွေကလုံးဝခုနလိုမျိုးပေါ့เนาะဒီလိုမျိုးဘာသာဖြက်ဘာသာဖြစ်ဘာသာအစော်ဦးတွေဖြစ်လူမျိုးဖြစ်ရဟန်းတန်ခါးတွေတတ်နေတဲ့အရာကိုဆန္ဒပြရင်ဒီနေ့ဒီအချိန်ကမှကျွန်တော်တို့ကတကယ်အကောင်းနဲ့ပြကြမယ်ဆိုရင်တနိုင်ငံလုံးထွက်ရမှာဒီအချိန်ပဲကျွန်တော်တို့ဟိုချိန်တုန်းကဒေါ်အောင်ဆန်းစုကြည်ပါတီကိုထွက်ခဲ့တာနဲ့ပို့ထွက်ရမယ်အချိန်ပဲဓမ္မဆိုတဲ့အရာကိုဘလူတွေစိတ်သုံးနေတာလေအဖေမေကိုမှကျွန်တော်တို့တွေမဟုတ်ဘူးဖြစ်မနေဘူးလားတနိုင်ငံလုံးဒါထွက်ရတော့မယ်အရေးအားဒါကိုဘလူမှတားလို့မရဘူးကဘာလည်းတားလို့မရဘူးအစိုးရကလည်းမတားဘူးထွက်အမဘာသာရေးငါတို့ရဟန်းတန်ကကျောင်းဆရာသားမပြင်းပြပြည်သူတွေငါတို့ဘာသာရေးဆော်ဦးတွေငါတို့ဇေဒီပထိုးတွေကိုဖျက်နေပြီဒီဇေဒီပထိုးဖျက်တဲ့လူတွေကလည်းနောက်နောက်ပေတော့ကမှဘောရောနော်အမြင်မှန်ရမှာမဟုတ်ငရဲပဲတော့ပါကျွန်တော်ခဏခဏပြောခဲ့ဦးတယ်ဒီကောင်တွေကမိษาတွေမိษาတွေမိษาလို့ရပဲလှုပ်လှုပ်နေတာထွက်ဒီနေ့ဒီချိန်ကမှတနင်္ဂနွေလုံးထွက်ငါတို့ဘာသာနဲ့ငါတို့လူမျိုးกูမြင်ရမှာငါတို့တက်မတော်မရှိလို့မဖြစ်ဘူးဆိုတာกูမြင်ရမှာတက်မတော်သာအမိတက်မတော်သာအဖဆိုတဲ့စကားအမှန်ကန်ပဲငါတို့ပြည်သူပြည်သားကနောက်လိုက်ကောင်းဖြစ်ရမှာနောက်လိုက်ကောင်းမဖြစ်ဖြစ်မဲ့အရာမှာနောက်လိုက်ကောင်းမဖြစ်ပဲနဲ့ဗျာနိုင်ငံတော်ငါတို့ရဲ့ရှင်မင်းကိုပြန်ဝေဖန်နေတယ်ဝေဖန်နေပုတ်ခတ်နေတယ်ဆိုတော့ကိုယ်သေးချောင်းကိုကြမ်းနေတာကျွန်တော်ပြောရှင်မင်းရဖမ်းမှာမဟုတ်ဘူးကိုယ့်ကိုယ်ကိုမိစ္ဆာဖြစ်ချောင်းကြမ်းနေတာနော်ခင်ဗျားတို့ကိုဝေခံမွေးပုတ်ခတ်ခံမွေးချုံချပိုင်းခွင့်အဖက်ပေါင်းဆုံးကြားရရနေလုံနေရတာပြည်ပြက်တယ်ကိုအန်ယူကြည်ဆိုတဲ့အဖွဲ့အစည်းခမရတို့လည်းခမရတို့လည်းရုပ်တဲ့ရုပ်နေတဲ့နေရာမှာခမရတို့လည်းဘာမှမရှိသူတို့တော့ခေါင်းကိုက်နေတဲ့အနေသာသူတို့ခေါင်းကိုက်သွားပြီဟာငါတို့တွေတက်မတော်ကိုစော်ကားမိတဲ့အရာတော့မှားပြီသူကသူတို့ကိုယ်တိုင်သိတယ်အသိစိတ်တဲ့အမအများကြီးဝင်းဝါကြပြီဝင်းတဲ့လူတွေအများကြီးဝင်းဝါပြီဆိုတိုးပြီးတော့မိုက်တဲ့လူတွေကမိစာတွေပဲမိုက်တော့မှာမိစာတွေပဲမိုက်တော့မှာအားတော့ကိုကြီးသေးတွေကြကျွန်တော်ခဏခဏပြောတယ်ခုနကပေါ့ဆရာတော်ဘရားကြီးတို့လည်းကျွန်တော်တို့ကကြော့တယ်တပည့်တော်ကကြော့တယ်ဆရာတော်ဗျာကြီးတွေကသူတို့ရန်သေချာနဲ့သူတို့ဆုံးမရမယ်ပြောရမယ်လှုပ်ရမယ်သူတို့လှုပ်တဲ့လုံမှာကျွန်တော်တို့ကနာခံမှုရဟန်းတန်ကတပါးပါးကဆုံးမလိုက်ရှက်တိပြအခုတော်တော်များများဘာဖြစ်နေရလဲမိစ္ဆာတွေကရဟန်းတန်ကတော့ရနေတော့တစ်ဖက်ကဣတိပိသောဘဂဝါဆိုရင်သူတို့ကအရဟံသမာတန်ဘုရောလှုပ်နေတဲ့လူမျိုးတွေပေါ့နော်ဒါကဒီရဲ့စိမြင့်တဲ့ကျေးဇူးတွေကဘယ်ရလာတယ်ဆိုတာလည်းမသိတော့ဘူးသူတို့ကရဟန်းနဲ့တောင်ပြိုင်ပြီးတော့ပညာပြိုင်နေတာကျွန်တော်တို့ကကိုရင်မေတ္တလရှင်နဲ့တောင်ကျွန်တော်တို့မပြိုင်ဘူးကျွန်တော်တို့ကအဲ့လိုစိတ်မျိုးသွားအမှာကိုကိုကိုနှိမ်ရှာအမှာနောက်လိုက်ကောင်ပြီးသားမယ်ဆိုတော့ဒါမှနောက်လိုက်ကောင်ပြီးသားမှာဟိုမင်းချင်းတရားဒီမှာတိုင်းပြည်အုပ်ချုပ်တဲ့မင်းကဖရာတရားတန်ခါမိဘဆရာမအနန္တနန္ဒမငါပါခင်မွေးစေပါခရောရမယ်လှုပ်ရမယ်သာသနာပြုသာသနာရေးလှုပ်ရမယ်လှုပ်ရင်းနဲ့ဒီမှာတိုင်းပြည်ပြည်အကုန်ကြီးဖုံးကန်ကြီးတွေပတ်ပေါင်းဆုံးမြင်လာဒီမှာတိုင်းပြည်ကိုသူတို့ရှင်းရမယ့်အရာလဲပတ်ပေါင်းသူတို့နေ့တည်းတူကနားနေရတယ်မထင်ကြပါနဲ့အရန်ကာရောကိုပြောတာအနစ်ရှိလားမရှိလားအနစ်ရှိမရှိဆိုတော့မတွေးကြဘူးအရန်ကာရောပြောကြတယ်ဗျာခုနကကျွန်တော်ပြောသွားတဲ့တာရကတွေကမဟာသီလဝမင်းကြီးဘလို့တိုင်းပြည် TV မှာကျွန်တော်တို့တိုင်းပြည်ကျွန်တော်တို့မြန်မာနိုင်ငံကစပူဒီပါလက်ရတောင်ကျုံနမိတ်ထွန်းနဲ့ကျုံဒီမိစ္ဆာတွေကမိစ္ဆာတွေကနောက်ဆုံးသူတို့ကိုသူတို့မိစ္ဆာဖြစ်ကြောင်းလည်းပြသွားပြီသူတို့အတွက်နေရာနေရာမရှိဘူးခုတနေပါမို့နော်ထွက်ချင်ကြရင်ခုငါတို့ဘာလာရေးအစော်ဦးတွေဇေဒီပစိုးတွေဖျက်ခံနေထွက်တနိုင်ငံလုံးတကဘာလုံးထွက်အကုန်လုံးရန်ကုန်မန္တလေးနေပြီးတော့အရာဦးတွေရှင်းရှင်းမျိုးမျိုးကရဟန်းတန်ဃာတော်တွေဆန္ဒပြကြမျိုးချစ်တွေအမှဆန္ဒပြကြ
ဘာမှမဝင်တဲ့ဥပမာနော်နိုင်ငံမှာကိုမိဖက်နိုင်ငံတွေတရုတ်နဲ့ထိုင်းနဲ့အိန္ဒိယနဲ့မိဖက်နိုင်ငံတွေဒါနိုင်ငံတော်အရေးကသူကသူဆက်ဆံပြီးတော့သူကသူကောင်းရင်မကောင်းရင်တော့သူကသူချိန်ပြီးတော့သူတို့လှုပ်တဲ့အရာမှာကိုကကြောပြောနေကြတယ်အဲ့ဒီနေရာမှာじゃကြောပြောနေတယ်တရုတ်ကြီးကဘာဘွားရက်ပါတရုတ်လှုပ်တဲ့ကိစ္စကိုကျွန်တော်တို့ emotion ဖြစ်ပြီးတော့ပြောခဲ့ဘူးတယ်ကျွန်တော်ကုတော့ဘိုင်းတေချာထိန်တယ်နိုင်ငံတော်ကဘလို့ပြောထားတယ်လူတူချင်းတယောက်ချင်းတိုင်းကဘလို့ပြောလာလဲကျွန်တော်တို့အယိုးကိုဘလို့ရှောင်းရမလဲအသားကိုဘလို့ယူရမလဲကျွန်တော်တို့မုန်းလည်းမပြောရဘူးအားပြိုင်နေတာဘက်ပေါင်းဆုံးနော်သူတို့တရုတ်ဆဲရှိရှိဘာဆဲရှိရှိအမှနိုင်ငံတော်ကသူတို့ခါခါနာနာလောက်သွားမယ်အရင်မှသူတို့ပါလူဘက်ပေါင်းဆုံးသူတို့လုံးရမယ်ရေကိုသူတို့လုံးမယ်ကျွန်တော်တို့တာဝန်နဲ့အမိန်နားထောင်ရမယ်စစ်တီတွေကလည်းနားထောင်ရမယ်ပြည်သူကလည်းနားထောင်ရမယ်နောက်လိုက်ကောင်းဆိုတာဒါမှရှေးသွားနောက်လိုက်ကြီးရေဆိုတာဒါမှတပတ်က emotion ဖြစ်ဖို့ကိုယ့်ကိုအမျိုးမျိုးလော်တယ်မီဒီယာပေါင်းစုံအမျိုးမျိုးလော်တယ်မီဒီယာပေါင်းစုံနဲ့အမျိုးမျိုးလော်တယ်ခုနကလိုမျိုးသူတို့ရဲ့ lobby တွေနဲ့အမျိုးမျိုးလော်နေတဲ့အချိန်မှာတပတ်ကဒါမျိုးတွေပြောဖို့အတွက်ကိုကိုတွေကိုလော်နေတဲ့အချိန်မှာကိုတွေကသူတို့စားလော်ပေးတာကိုကျွန်တော်ရှက်တာရသည်လားအဲ့ဒီနေရာမှာကျွန်တော်ပေါ့တော့ပြောနေရတာတခါကြီးကမောသွားပြီနောက်ဆုံးကျတော့အော်လို့ငါသူတို့ကိုရစောပေးတယ်သူတို့နိုင်ငံကောင်းသားကောင်းယတနာတွေဖြစ်ဖို့အတွက်ကျွန်တော်ကိုကျွန်တော်နှိမ့်ချပြီးတော့ပြောရတာလေ0ဟိုဟိုဘက်ကို0ပလက်အောင်မှာဘာမရှိတော့လဲလည်းမသိတော့ဘူးဟိုကနန်းမဖြစ်တဲ့အရာပဲရှိတော့မယ်နော်အဲ့တော့ပြောချင်တာကနှိမ့်ချပြီးတော့စွတ်တင်လာခဲ့တယ်တော်တော်များများကိုလည်းစွတ်တင်ခေါ်ခဲ့တယ်အကိုကျေတာယာဂီဥစားရလားအကိုကျေတာယာဘမဒါမျိုးကောင်းသားမျိုးကောင်းသမီးပဲဒီမျိုးကောင်းသားလေးကတကယ်အရေးရှိရှိတယ်လုံးဝချင်းဝင်ကွန်မန်းကိုနားထောင်နေသူလုံးရမယ်အလုပ်ကိုဒီဇိုင်းမဲ့မဲ့သူတောင်းဝန်ကိုလုပ်နေတယ်အဲ့တော့အဲ့လိုမျိုးအမျိုးကောင်းသားကျွန်တော်တို့တိုင်းသူပြည်သားလူအများတို့တိုင်းသူပြည်သားလူအများကလည်းအဲ့လိုမျိုးရှိရမှာစစ်တီတွေကလည်းအဲ့လိုမျိုးရှိရမှာခေါင်းဆောင်ကသူ့ဘက်သူတို့သွားမယ်ရဝေဖန်အမှားကြောင့်အပိုင်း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 တေချာသွားကြပါလိမ့်မယ်ဘက်ပေါင်းဆောင်သွားကြပါလိမ့်မယ်သူတို့ကျင်းရမယ်တရားနဲ့ဘက်ပေါင်းဆောင်သွားလိမ့်မယ်ဟုတ်တာပေါ့နော်ကျွန်တော်တို့ကတာမန်လူတွေမျိုးလို့ဟာရောက်ရက်ခတ်နေတာကအဲ့ဒီရောက်ရက်ခတ်နေတဲ့အတွေးကိုခုနလိုမျိုးငါတို့ကကြည့်ရှုသူများတာပဲငါတို့ကဘလို့လေးလူထားတာပဲဟာနဲ့တခုနဲ့ပြာများစေတဲ့ဟာပြည်သူကြံတဲ့လူတွေပါမထဲ့ကြပါနဲ့ကိုကတည်ငြိမ်ရမှာတည်ငြိမ်မှုတည်ငြိမ်မှုကိုကတည်ငြိမ်ရမယ့်အရာမှာမတည်ငြိမ်ပဲနဲ့တစ်ဖက်အကြိုက်အဖေမေကိုမတွေမလောက်ကြပါနဲ့တည်ငြိမ်သမ်းပါဗျာတည်ငြိမ်သမ်းပါညာတော့ကိုစိတ်ထဲမှာနောက်ဆုံးနှုတ်ပိတ်ရမယ့်အရာကိုနှုတ်ပိတ်လိုက်ကြစမ်းပါ။တာတော့အဘမတာတော့ဘာညာနဲ့ခင်ဗျားတို့တမိုင်းကိုတမိုင်းဆိုးကိုမဆိုင်မိဖို့ဒါဒီနေ့တချင်ရစားပြီးတော့ပြင်တော့ပြင်ကျွန်တော်နားထောင်လို့ကနားထောင်နားထောင်ဖို့လည်းအတင်းကာရောက်မပြောဘူးဒါလောကကြီးကိုဓမ္မဖြစ်လောကကြီးကိုနိုင်မယ်ဆိုအဲ့ဒါပဲတလုံးချင်းစစ်စစ်ဆက်ဆက်သေးသေးချာချာရေးရေးရာရာသေးချာလောက်ကြတော့အာကျွန်တော်ပြောတဲ့တာဒကာထဲမှာထုတ်နှုတ်ပြီးတော့တေချာကိုယ့်အကိုထုတ်လို့လောကဆိုတာနော်လူပုံနတ်ပုံပြမပုံနော်ခုနကကျွန်တော်ပြောတယ်အဲလောကဆိုတာတတ္တလောကသင်္ခါရလောကဩဃာသလောကလောက၃ပါးရှိတယ်အဲလောကဆိုတဲ့အရာဒီလောက၃ပါးအကြောင်းရှင်းပြလိုက်ရတယ်ရှင်းပါသလိုမရှင်းတော့ဘူးကျွန်တော်ပြောလောကလို့လောကကြီးကိုလောကချင်းကယ်လို့မရဘူးလောကကြီးကိုလောကချင်းကယ်လို့မရဘူးလောကချင်းဆိုတာလူချင်းကုနာလိုမျိုးကဲချင်းအားဖြင့်လောကချင်းမကဲလို့မရပါဘူးဓမ္မနဲ့တော့ကဲလို့ရတယ်။ဒါတို့မြတ်စွာဘုရားကတော့ဒီလိုဟောတယ်ဒီလိုအသိစိတ်တက်ဒီလိုအကျင့်တရားတွေနဲ့ဒီလိုစိုက်ထူပြီးတော့ဒီလိုသွားရမယ်ဓမ္မလောမြတ်စွာဘုရားရဲ့ဘောနဟောပေါ်ညွှန်ကြားတဲ့ဓမ္မတွေနဲ့ဒီလိုအသိစိတ်တက်တွေလိမ္မာယဉ်ကျေးမှုတွေနဲ့ကဲပြီးတော့ဒီလိုမျိုးအမျိုးချစ်ရမယ်ဒီလိုမျိုးဇာတိသိဇာတိပြည့်ရှိရမယ်ဒါမျိုးတွေနဲ့လောကကိုအစဉ်အဆက်ပွားရမယ်ကိုယ်တော့စိတ်တက်တွေလိုက်လိုက်ရိုက်ချိုးတဲ့ပုံစံမျိုးဖြစ်ကိုဖြစ်နေတာအဲ့လိုမျိုးမဖြစ်အောင်ဆင်ခြင်ကြပါအတိတတိရှိရှိလေလောက်ကြပါအကြောင်းကြားကြရေမငုပ်ဘူးဟုတ်တယ်ဒီမိစ္ဆာတွေဆိုတာကအကြောင်းကြားကြရေမငုပ်ပါဘူးသွားမှာနိုင်ငံတော်ကလည်းသူတို့လုပ်เสียရှိရတေချာတေချာအစီအစဉ်တခြားနိုင်ငံတော်ပေါ့နော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လည်းသူတက်မတော်ရေးအင်ဆိုရှင်ရှင်ရေးကလည်းတေချာလောက်မှာဒီမှာကကိုဝင်ရမယ့်အရာကိုဘလို့ဝင်ရမှာလဲငါတို့ဘာသာငါတို့လူမျိုးဒီလိုမျိုးငါတို့ဘာသာနဲ့ငါတို့လူမျိုးကိုထိကိုက်ဆော်ကားနေတဲ့အရာတွေဒါတဏ္ဍာငံလုံးကျွန်တော်တို့မြန်မာတဏ္ဍာငံလုံးအဲ့ဒီနိုင်ငံသားမှရှိနေတဲ့ဘောတော့အဖေမေကိုမအဲ့အားလုံးထိုင်းမှရှိနေတဲ့အဖေမေကိုမအားလုံးနိုင်ငံချင်းနေတဲ့လူတွေကလည်းထွက်ဒီလိုမျိုးလောက်နေပြီပုံနေရိုက်မှာမတ်လင်းမှာပြသွားတာဆိုကောင်းတယ်ဗျာပုံနေရိုက်
ဘလို့ပြောလဲပုံလေးရိုက်ပြီးတော့ဒါဒီချိန်မှာမှအထွက်ရမှာဟိုအမဲမသမာမှုကြောင့် LED ပါတီမှာထွက်ခဲ့တာတစ်ကိုပို့ရမှာဗျာတကယ်အချစ်မျိုးချစ်တကယ်ပါလာရှင်းစိတ်တက်ကဒီအချိန်မှာအသုံးချရမှာဒီအချိန်မှာလုံးရမှာကျွန်တော်တို့ကတော့ဆန္ဒပြပွဲလိုက်တော့ကျွန်တော်တို့ရုပ်ကတော့မျက်နှာဖောွားတော့မမြင်ဘူးတော့ကျွန်တော်တို့ရုပ်ကိုဘလူးမှလည်းပြီးမှာမဟုတ်ဘူးမသိဘူးနော်ကျွန်တော်တို့ရုပ်ကနော်เออยาบ้านยังก็ပြောမိတာမဟုတ်ပြောမိတာแท้กูอ่ะโปลินเนี่ยกูอ่ะโหไลค์เอ้ยไอ้มาเจตุติมาเลยด่ากูเจอรู้อ่ะคว้นลุ่นโหลราดาမျိုးတွေกูติชาပြောไปနေတာだめตลอดไอ้ยันพันยันคาก็ตัวยันพันยันคาแท้อันใดล่ะตะคูเนี่ยมาลาได้คาจ้ะတော့ดีโลตรีไปเดลาอโจปุပြောเดลายမျိုးတွေกูเปลี่ยนမျိုးบัดป้องส่งจายยูไนเนาะပြည့်စုံว่าတာဗောဗျာด่ากูเจอกว่าอပြည့်ပြောเดလို့ထင်ว่าရင်เนาะ तू อ่ะเอထင်းသွားတာเนี่ยအမြမှာဘလူးပဲဖြစ်ဖြစ်လေအဲ့ဒါမှအာရမဆိုတာကိန်းသွားလိမ့်မယ်အဲ့ဒါကြလမ်းလို့ကိုမရောက်ကြပါသေးနဲ့ဆိုကောင်းတယ်ကိုဒီချိန်မှာဗျာဟိုချိန်တော့ LED ပါတီဘာမဟုတ်တဲ့ပုံတော့ပါတီအတွက်ကြတော့ထွက်လာတာဖျားနဲ့လည်းမကြည့်ဘူးဘာသာနဲ့လည်းမကြည့်ဘူးကျွန်တော်တို့ကိုကိုွယ်တဲ့အယူဝါအော်တာပေါ့နော်သာသနာနဲ့လည်းမကြည့်ဘူးခုချိန်မှာစီဒီပရိုးတွေဖြိုးနေတယ်လေရဟန်းတန်ခါတွေတတ်နေပြီနေတယ်လေဒါမျိုးတွေတတ်တာအချိန်ချင်းပဲရဟန်းတန်ခါတွေတတ်အောင်တတ်နေတယ်အချိန်ချင်းတတ်နေကြတာသူတို့တတ်တာတတ်တာဒါတွေအကုန်လုံးမြင်နေကြတယ်လေသူတို့ဒီရန်သားတွေလည်းတက်တဲ့ကိုရဲ့ဟိုကတော့ဘာလို့လဲဇီတိပရိုးတွေလည်းဖြိုးပြီမြင်ွားတင်နေမြင်ရပြီတကောက်ကျွန်တော်တဏ္ဍာရီလုံးထွက်ကြပြောကြအဲအမှနီသောစိမ့်သောဝါတော့မဟုတ်တော့ဘူးနီသောစိမ့်သောဝါတော့မဟုတ်တော့ဘူးအမှဘာလို့ကြမှာလဲအဲ့ဒီလိုအချိန်မျိုးနှုတ်ပိတ်နေတာမှအဲ့ဒီအရာမျိုးကိုနှုတ်ပိတ်တာမှတကယ်အမျိုးယုတ်စစ်အမျိုးယုတ်တယ်ဆိုတာအဲ့ဒါကိုပြောတာယုတ်တယ်ဆိုတာအောက်တန်းကြတာအောက်တန်းကြတယ်ဆိုတာအပင်ငရဲသွားတာကိုပြောတာဆဲတာမဟုတ်ဘူးကျွန်တော်ကတရားရှင်းပြပြီးသားနော်အဲ့ဒီဘောမတို့ဆိုတဲ့ဖေဖေကြီးဆိုတဲ့အရာလို့တို့ကျွန်တော်တို့ကဟိုပေါ့နော်ထဲ့ပြီးတော့ပြောရတာတော့မကောင်းဘူးအဲ့ဒါတွေကကလားတွေကလားတွေအမြင်ဘရောမမမြင်အမြင်ပွင့်တော့မှာမဟုတ်ဘူးမိစ္ဆာတွေပခုံးနဲ့ပတ်ကြမှာခေါင်းပေါက်နေပင်နဲ့ခေါင်းမပါတော့သူတွေဘယ်တော့မှအတွေးကောအမြင်မှန်ရတော့မှာမဟုတ်ဘူးမိစ္ဆာဒိဋ္ဌိတွေဒါတွေကဒီပြောရတဲ့တလုံးချင်းမှလည်းသိမှာမဟုတ်ဘူးနောက်ဆုံးကြတော့ငရဲတို့နဲ့ကလွတ်တော့မှာမဟုတ်ဘူးအဲ့လိုလူမျိုးတွေသူတို့တို့ကြောက်စရာကြီးเออตูรุอติเมียวาได้เฉิงจ้าတော့ယင်ตูรุสော်ကားတဲ့အရာလေးကိုပြန်ခြေပအနိုင်နဲ့ကောင်းမှုများများလုပ်နိုင်ရင်တော့လွတ်နိုင်ရင်လွတ်နိုင်မယ်ပေါ့ဗျာသူနဲ့ပဲဆိုင်တယ်အဲ့ဒါကြတော့သူနဲ့ပဲဆိုင်တယ်ဒီတိုင်းဆက်သွားနေရင်တော့မိစ္ဆာလုံးလုံးဘကုန်းနဲ့ပဲကြမှာခေါင်းပေါက်ဝင်မယ်မိစ္ဆာတွေဖြစ်တော့ဖျားဖြူចောင်းဖြက်ရဟန်းတန်ဃာတက်ကြည်တန်းအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဘက်ကရဟန်းတန်ဃာတော်တွေကပဲပြပြပြည်သူကပဲဘလောက်ပဲပြနေပြနေသူတို့ကမီဒီယာပေါင်းစုံနဲ့မိစ္ဆာဝင်နေတဲ့ကောင်တွေကအဲဒါကဘာလူတွေကိုထောက်ခံလို့ဘလို့ဘာညာအဲ့ဒါတွေတွေးမနေနဲ့တော့တတ်တီးရှိတယ်တကယ်ချစ်တဲ့ဆိုရင်ဒီချိန်မှာနောက်ဆုံးမတ်လောက်တော့အုပ်ပြီးတော့ထွက်ကြပါဒါကတော့ဒါနိုင်ငံတော်ဝန်ရိုင်အဲ့လိုဝန်ရိုင်အဲဘာမှမဟုတ်ဘူးတဲ့စီရေးအရာမှပြောတာဟိုမှာကျွန်တော်ပြောတာခွာစစ်ရှိမယ်တီလဝမင်းကြီးကြောင့်လည်းကျွန်တော်ဒီလိုက်မှပြောပြီးသွားပြီနော်ဟုတ်ရင်ရွှေမယ်သူတို့မဆုံးရှုံးဖို့အတွက်တယောက်ချင်းတယောက်ချင်းကိုတန်မိုးထားတာလေတတ်မတော်ဆိုတာတတ်မတော်ကောင်းဆောင်ဆိုတာလူတူးချင်းတယောက်ချင်းတိုင်းကိုတန်မိုးထားပြီးတော့သွားတာပြည်သူပြည်သားကိုလည်းဒီတိုင်းပဲအဲ့ဒီပေါ်မှာလိုက်ရပြီးတော့အရန်ကာယောကြီးမဖြစ်ကြပါနဲ့လို့တောင်းတောင်းမှန်မှန်ပြောရင်ကျွန်တော်လိုက်ကလေးကိုနှီးုံချုပ်ပါတယ်ထွက်တဲ့နေရာမှာလဲကိုယ့်ရဲ့ရည်ရွယ်ချက်ကိုတတိလေးချုပ်ပြီးလမ်းကြောင်းမလွဲတင်တာကိုအတိလေးတတိလေးထားဖို့လိုအပ်တယ်အေးအဲ့ဒါလည်းအရေးကြီးတယ်နော်ထွက်တဲ့နေရာမှာကကျွန်တော်တို့ကစရေးအရာမှာထွက်ရမှာမဟုတ်ဘူးနော်အဲ့မှာကိုအတေချာစီရီယာမှာထွက်လာမှာသူတို့ကိုကန့်ကွက်ကြောင်းချုံချာကြောင်းမြန်မာနိုင်ငံမြေပေါ်မှာအလိုမရှိကြောင်းနဲ့ဒါမျိုးတွေနဲ့ပေါ့နော်ဘာသာပြက်သားနဲ့ပြောတော့ကျွန်တော်တို့နိုင်ငံရဲ့နောက်ဆုံးဗုဒ္ဓဘာသာခန့်စစ်ကြီးဗုဒ္ဓဘာသာကိုနော်တိတိလန်လင်္ကာနိုင်ငံမှာဆရာတော်တစ်ပါးကဘလို့တွေပြုစုပြီးတော့ဘလို့တွေယူခဲ့လဲဆိုတာပေါ့နော်အဲ့ဒီအရာကိုလည်းနောက်လိုက်ကြမှာဇွန်းနေမယ်အော်ကိုကြီးတိုးစောတော်တွေ့တယ်ကိုကြီးတိုးစောရေးကျမ်းမာချမ်းသာပါစေအရာရာအောင်မြင်ကြပါစေအမျိုးအားလုံးကျမ်းမာချမ်းသာကြပါစေအရာရာအောင်မြင်ပါစေကဲကျွန်တော် like ကတော့စင်းပြီဗျာလားကဲကျွန်တော်တို့နိုင်ငံတော်ပေါ့နော်ဖရာတရားကိုအရင်တိုင်နေမယ်ဖရာတရားတန်ခါမိပါဆရာသမားအနန္တနန္ဒငါဘခင်မှုကြီးစပါးကိုလည်းကြော့ပါတယ်အဲနိုင်ငံတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမြင့်အောင်လည်းနဲ့တူအမှုတန်းအရာတန်းများကိုလည်းကြော့ပါတယ်ကာယကံဝစီကံမနောကံပြောမဆိုမှရှိရင်ခွန့်လွတ်ပါကျွန်တော်ကိုအသိပညာတတ်ပညာပေးတဲ့ကိုကြီးတိုးစောနဲ့ဒါကိုကြီးစောပါဒုတို့ကိုလည်းခရော့ပါတယ်ဒီအမျိုးအားလုံးလိုက်မန်းနေပါ냐ကောင်းစီဖြစ်သည်မကောင်းစီဖြစ်သည်ရေးပင်နေအဖေမေကိုမအားလုံးလိုက်ရင်ရှဲလုံးနေတဲ့အားလုံးကျွန်တော်ကိုချစ်ခင်တော့သူများလည်းခရော့ပါတယ်မချစ်ခင်သည်ဖြစ်သည်မရှိခင်သည်ဖြစ်သည်ကျွန်တော်ကိုတတ်ချင်သည်ဖြစ်သည်မတတ်ချင်ဖြစ်သည်ထိုးသူများကိုလည်း
ကျမ်းမာပါသေးကြောင်းချမ်းသာပါစေကြောင်းဆုတောင်းမြတ်တာပေးပါတယ်အရာရာအောင်ပါစေတော့အကျမ်းဖက်လောက်ရနေတဲ့လူတွေတော့အရာရာအောင်ပါစေတော့အောက်စာတော့မပေးဘူးဘာလို့မပေးတာလဲဆိုတော့သူတို့ကအရာရာကောင်းဆိုတဲ့အရာမှာကောင်းတာလုပ်တဲ့အရာမှာအရာရာအောင်မြင်ပါစေဆုတောင်းမြတ်တာပေးပေးမယ်မကောင်းတဲ့အရာဟိုဟာလုပ်တဲ့အရာဟိုအရာရာအောင်မြင်ပါစေဆုတောင်းမြတ်တာပေးရင်မြတ်တာပေးတာပြဿနာမရှိဘူးနဲ့ခုနကလို့ဆူတောင်းပေးရင်တော့နည်းနည်းပြဿနာကြီးတယ်အဲ့တော့ကောင်းတာတွေမြင်ပြီးတော့ကောင်းတာတွေများများလုပ်နိုင်ကြပါလိမ့်ကောင်းကျိုးတွေများများဆောင်နိုင်ကြပါလိမ့်အကောင်းဆုံးစင်များအရာရာအောင်မြင်ကြပါလိမ့်နိုင်ငံတော်မှာနိုင်ငံတော်ပေါ့နော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တူအမှုတပ်အရာတန်းများလဲမြမတံတော်သူတံတော်သောကရဲအမှုတပ်အရာတန်းများလဲကျွန်တော်တို့နောက်လိုက်ကောင်းပီသားစွာနဲ့ခေါင်းဆောင်သွားတဲ့နေရာမှာဖြူးဖြူးပြောင်းပြောင်းတေချာလိုက်ပြီးတော့အကောင်းဆုံးလုပ်ကြပါတိုင်းသူပြည်သားလူများပြည်သူလူထုလည်းအကောင်းဆုံးလုပ်နိုင်ကြပြီးတော့ကျွန်တော်တို့နိုင်ငံကြီးအမြန်ဆုံးအေးချမ်းသာရရှိကြပါသည်။ကျမ်းမာချမ်းသာပါသည်ဆုံးဆုတောင်းမေတ္တာပေးပါလေ။ကျွန်တော် like ကလေးရှာပြီးပါ